Tadava Miyaswa Piyangwa Chandra Javadi Tadava Miyaswa Piyangwa Chandra Javadi Vidayijan Tungapshan Nijan Javadi Vidayijan Tungapshan Nijan Javadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Tadava Miyaswa Piyangwa Chandra Javadi Tadava Miyaswa Piyangwa Chandra Javadi Vidayijan Tungapshan Nijan Javadi Vidayijan Tungapshan Nijan Javadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Tadava Miyaswa Piyangwa Chandra Javadi Tadava Miyaswa Piyangwa Chandra Javadi Vidayijan Tungapshan Nijan Javadi Vidayijan Tungapshan Nijan Javadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Teshi Chamma Sichanda Duya Sanda Jivadi Duya Sanda Jivadi Polanda Dukha Pingasa Mita Bhuni Indu Thingama Manodara Dita Vedam Bhavayandu Dukhanaga Mita Bhuni Indu Thingama Subhambu Amitada Huyam Yubha Vingvila Mene Yavnyi Shayam Bhamsunya Jinyam Tavidhan Jume Odom Nonsom Yajwa Tadwadui Manodara Dibhimya Pshusin Ichi Lindhi Yesin Jitin Sinalundi Udo Ye Ayni Adrinai Dukha Vingada Sintaura Imya Jita Daya Bhuanlan Chanda Dukha Dibhuto Kumudara Javanudhi Ponlanda Wanda Shwemyu Womong Luliye Jinnubwe Jyong Pupwenya Gondipshive Tukhanaka Liao Lide Yoshe Timpyan Pidiri Hudo Yananodhi Bawayandu Kong Swamedwe Chayna Yvini Javase Gondadhi Kadu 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 Yau Nenge Di สิทธิ์สวยเมียนยศวิญญาณหัวใจทาร์เรสมมาตรอริยะอจินตนาเดียวโกฉีกขันธ์ပြီးတော့อติปัญญาဖြင့်ခွဲခြားစိတ်ခံဝိပန်ဟောကြားထားတာဖြစ်တော့ကြောင့်တရားရည်ရဲ့စရိုက်နဲ့လက်ညှိပြီး
Kau ni macam mana? Siapa sih nainau? Sasa nainai semua diari cipta sura, macam macam siapa? Jadi ada diari orang ini mah. Di siapa orang itu semua tonton bu, jenjat tuhpo tarik, winaya winijang sura sih. ตัวอย่างนี้ก็อุดีข้อทาราเพียงตอนเลยเว้ยดูดีด้วยเลยกุจินตีละสุระเยจีบงูพอบยาลาเลือกเชลุว่าเรื่องคุยยาลาเลือกเชนกุจินตีละฮะเยจีเลยแล้วก็ดูดีฮะกุจินตีละเจ็บยาตัววิสัยอะไรพวกกูฮะจันเนกุดูดีโยจะเจสีตอนไหนเนี่ยกุจินตีละชิมะ ดูดีตั้งแต่มากุฎุเดียสุระตีนายเนี่ยเช่นไงกุจินตีลาเจ็บยามตัวอะไรเนี่ยเดี๋ยวนี้อากุฎุเรียกเว้นละแล้วเดี๋ยวกุฎุเดียรีหาเตเรยีตงสุรามิโลตัวเมื่อไรยีสิเทมาเทไลเดียรีหาเช่นยูจ้าตัวอะไรลูกเว้ยกุจินตีลาเจ็บยามตัววิสุโลชินกุฎุเดียรีหายูจ้าเจสีตัวมาดีท่านไหนมูรุส แต่จะว่าเมื่อสักอย่างฮะตัวเราสมมาบูเทมกูจะติงลานเนี่ยพี่ว่าบูสุดดีเสียนอริจะอุดีบีโรวินิจันสุระกายกรรมบุสมมาเรวสิกรรมบุเรวสมมาดูเรียฮะตัวเนี่ยดูสัสนะคำฮะนู่นเนี่ยเจ้าสุบีสัสนะกูรีเลียวเลือกจ้า สิกุจันดีอยู่งั้นเราต้องอาดมอดับเสด็จแต่ยังว่าพี่เอาสูนเนี่ยประเด็นนั้นลุชินเลยกุจันดียาผ่องขัดชาเลยได้ไหมกุจันดียาไล่หน้าพี่พี่เอาสูช้ากุริเลียวลูกปีส่วนเลยเว้ยกุจันดียาเนี่ยเลวะแต่ยังว่าวินีวินเนียปารีสก้าสิกาวินเนียวินเนียกูยากูยากเสียจังบีโรวินีลู ยามาหมู่พี่พี่ขอเนี่ยจ้ะไอ้รู้วินัยอ่ะสุระน้องกูมุ่งหน้ามุ่งดีกูไปรู้เจ้าเอ๋ยไม่ไปรู้ลูกเอ๋ยไม่ไปรู้เจ้าเอ๋ยสุระไปเก่งเนี่ยไปรู้มุ่งไปเก่งเนี่ยไปสมมุ่งดีพี่พ่อยาด้วยไปมาเย็นเจ้าสมมาปีเราวินิลูกขอรับไปมาเย็นช้าถ้าทุกสามาบุ มีวิธีตามที่เลี้ยงมาเยี่ยชาชีเจนูเรมีบาลีฮะเอ๊ะเป็นลมนี่เนี่ยเป็นลมนี้เป็นลมไม่เบี้ยวเนี่ยเป็นลมเบี้ยวอันนี้ใช่เนี่ยเบี้ยวสูตรต้นเดือนปีจ้าแต่เจ้าลูกมีความฝากเงินตามที่สิ่งเลี้ยงมาเย็นจีเร่เบี้ยวเลยเลี้ยงมาเร่ตอนนั้นเราได้กันนั่นเลยเย็นจีเร่ใช่ถ้าวันนี้อาศุเรกูจินตีขานเนี่ยปฏิเสธปฏิเกษา ทุกท่านพี่เอาสูตรเลี้ยงมาเย็นเจี๋ยเลยแล้วมึงแก่มึงเลี้ยงมาเย็นเจี๋ยอยู่เนี่ยดูดีสิเจ้ามาพี่พอนี่เลยอายาดีฮาร์ดเลี้ยงมาเย็นเจี๋ยมูสุระแล้วพูดรู้นี่ดีเลยแต่ยังมึงกูจะดีลาไปมาวินิยากะข้อจะสมัติฮาบีเพราะว่าด้วยเจ้าเนี่ยปัตติบีเส้นยันเส้นทางในดับ สมัติยาเมื่อสูงพบเจอแล้วตกแต่งตาตกแต่งตาสุดาอธิบุสีดีประกาศดีดีเพราะว่าเอ็ดดีเบรุเชมเปียเอเวลูนัยเปลูนิยามเอเวลูนิมาเปลูพิเศษเอเวลูเจ้าอะไรเปลูเจ้ามาเปลูกองยูริยานัยเนี่ยเพราะว่ามันนี่นี่ไทยนี่ตัววิ of life สระเอรีนิโกนี่นี่สิ่งนี้ตัวเรา ด้วยข้อกษัตริย์ปีละเป็นเจ้าปีละไล่หน้าจันทร์ดาวมูดิโลภูฮอบิโอราจาตุกตันตาดิโลคอร์เอร่าฮะลุรีเอจินเซียวาดนาไล่เนกัยนีอ๋อฮอบิโอสมัติปีละวาดนาเซียไล่สมัติตันเดมูริโอปีละดูสระ พอวันนั้นเนี่ยมาบาลาเรศเสียดีกว่าเขาเนี่ยเสียชีวิตหรือไม่เขาเนี่ยเสียชีวิตเสียสุดสริตาสุด
habitual practice อลีจินญีญะนี่ฮะบิตจูอัลปริกิสโลคอลอลีจินญีญะอลีจินญีญะเพราะว่ามาอเมรันลงนี่อเมรันเปียวนี่อลีจินญีตะคูဖြစ်นี่ไอ้อลีจินญีตะคูဟာဟန္တာကိုဒါစီကိုမတမခက်ခဲဒါကြောင့်မို့ကောင်းတဲ့အလေးထားကောင်းတဲ့ဇေယျရှိတယ်လို့မကောင်းတဲ့အလေးထားမကောင်းတဲ့ဇေယျတည်နေရှိ အဲ့ဒါဒီကိုအခြေခံကနေစပြီးဘယ်လိုပြုပြင်ရမလဲဆိုတော့သဝါတို့မိဘဆိုတာလှုပ်ကျွေးရတယ်ပြုစုရတယ်မိဘလှုပ်ကျွေးခြင်းကြောင့်ကောင်းကျိုးချမ်းသာတွေရနိုင်တယ်ကိုယ်ရဲ့ကြီးတဲ့လူကြီးသူမတွေလေးစားရတယ်စကားပြောရင်တိမ်မွေ့ရှင်ကျေးစွာပြောဆိုရမယ်ဒေါသမခက်ထမ်းရဘူး ဟောဒါကြည်ရဘူးတယောက်ဆိုကြည်ချင်အောင်အော်လာခေလာဆဲလာဆိုလာမလို့ရဘူးကိုရှိတဲ့ပစ္စည်းကိုကိုတယောက်ထဲကသုံးမယ်လို့စိတ်မမွေးနဲ့အားလုံးနဲ့မျှဝေသုံးအားလုံးဆိုဒီမှာကိုမိသားစုနဲ့မစ္စရိယဆိုတာကိုတယောက်ထဲပဲကြည်တယ်မိသားစုတော့မကြည်ဘူးမိသားစုကြည်ရင်မစ္စရိယမဟုတ်သေးဘူးเนาะမိသားစုတယ်ဟော ကိုယ်တယောက်ထဲပဲမိသားစုတောင်မသရာတဲ့မစ္စရိယမျိုးမထားရဘူးเนาะဆွလွတ်နေရမယ်ကိုကျိုးကိုခြေတန်းတင်ပြီးတော့မစင်းစားရဘူးဆွလွတ်နိုင်ရမယ်ဆိုတော့ဒီသဘောတရားလေးတွေကိုတုံတင်ပြတာဆုံးမဩရာပေးတာတကယ်တော့တုတ်တန်တာလို့ခေါ်တယ်နောက်ဆုံးမှနိဗ္ဗာန်ရောက်အောင်ဘယ်လိုကျင့်ရမလဲ နိဗ္ဗာန်သွားခြင်းနဲ့လမ်းဘယ်လမ်းလဲနိဗ္ဗာန်ရောက်ခြင်းဘယ်လိုကျင့်ရမလဲဆိုတော့တုတ်တန်နေမှာရသော်ဗျာဟောတယ်ဆိုတော့အခြေခံကနေပြောမယ်ဆိုရင်ဒါနာကောင်းမှုလုပ်တယ်ဒါနာကောင်းမှုလုပ်ရင်စိတ်သဘောထားဘယ်လိုထားရဘယ်လိုလုပ်ရလဲဆိုတော့ဗျာဟောတာဒါနာကောင်းမှုလုပ်ရင်ဘယ်လိုအမြင်ရှိရအာဂမနာဒိဋ္ဌိဟောဒါနာရဲ့အကျိုးဟာ ရှောက်ရှိလာမှာတေးကြတယ်ဆိုတဲ့အမြင်ရှိရတယ်။လူ위တမ်းမိဆိုရင်တဟတာတဏ္ဍိတိကိုယ်တိုင်လုတ်တယ်။တကိစ္ဆံတဏ္ဍိတိတလေးတစားအာယုစိုက်ပြီးတော့လုတ်တယ်။စိတ်တီကတောအတဏ္ဍိတိအလူခံပုဂ္ဂိုလ်တွေပေါ်မှာပူဇော်လို့တဲ့စိတ်ချင်းမြောက်လို့နဲ့စိတ်နဲ့လုတ်တယ်ဆိုတဲ့ဒီအတွေးခေါ်လေးတွေနဲ့လုတ်ပုံလုံးနီးမှန်ကန်ဖို့လိုအပ်တဲ့ပုံ အဲ့ဒါလေးတွေကိုလည်းပဲတုတ်တန်ပါဠိတော်မှာဆုံးမဩရာပေးတာ။တုံတေပြတာဆုံးမပေးတာ။ဒါနာတေလောဩ။ဟောသီလစောက်တည်ပြီဆိုလို့ရှင်သီလဆိုတာအရှက်ကြောင့်နဲ့ထိရတယ်။ခီရိနဲ့ဩတ္တပါလို့ဆိုတဲ့အရှက်ကြောင့်မကောင်းတဲ့လောကမှာရှက်တယ်မကောင်းတဲ့အလုပ်ကိုရွှန်ရှာတယ်မုန်းတီးတယ်။ဟော။ရရှိလာမဲ့အကျိုးစစ်တွေကိုကြောက်လန့်နေ။ အဲ့ဒီအချက်နဲ့အကြောင်းဆိုတဲ့ဒုစရိုက်တွေမကောင်းတဲ့အလုပ်တွေကိုရှက်ချင်းကြောက်ချင်းဆိုတဲ့ဟိဥဒ္ဒပါကိုခြေခံပြီးတော့ကိုကျင်တရားကိုထင်းထင်းရှားရှားအကျင့်ပြစ်နေတဲ့အရာတွေကိုအကုန်လုံးဖယ်ရှားပြစ်ပြီးကောင်းမြတ်တဲ့ကိုကျင်တရားတွေကိုယ်တိုင်မှာပြည့်စုံအောင်လုပ်အောင်အဲ့ဒီလိုလုပ်ပြီးကိုယ်တိလာကိုကျင့်နှက်လောက်ပြီးထီအောင်ဖြူစင်အောင်တန်းစင်အောင်နေ့စဉ်နဲ့ညဆင်ញင်စ
jora, pinya pridota, pridota tilas, pinya ne sijo, pinya ne sijo reso, ngabatila kayu tapi de kamha, ngabanali bandal lungi elaha tigni, adi nando nalungi elaha, kami dumi sasa alungi, shepaso ene shepa, takuzi, sinzabiro, lunelu. She told me solution. Jinna wanda mooding it. Loma lemadi room, Loma lemadi who said, Dibianana, singing don't that book came in a little to the pure. Ero singing don't that chill idea come. Maha, Yana Boguri, Chendone, Kuchendiari, Dini, Chendonara, Longkangone, Luku, Tambushi, Niamatavido. One year one that's young.
အဲ့ဒီလိုအတိပညာနဲ့ဆင်ရှင်သုံးသက်ပြီးတော့ကိုယ်တိလာကိုအခုဖြူစင်အောင်ထိမ့်သိမ်းဆောက်ရတယ်။နောက်ဆုံးမှာငါဟာခန္ဓာကိုယ်အတွက်တိလာကိုဖြစ်မလား။တိလာအတွက်ခန္ဓာကိုယ်ဒုက္ခရောက်ခြင်းရောက်ပါစေ။တိလာနဲ့ခန္ဓာကိုယ်ဘယ်ဟာကပိုးပြီးတော့တန်ဖိုးရှိတယ်လဲဆို။ခန္ဓာကိုယ်ကြီးကတန်ဖိုးရှိတာမဟုတ်ဘူးတကယ်ကတော့ လူတွေကခန္ဓာကိုယ်တန်ဖိုးမရှိဘူးဆိုတော့စဉ်းစားကြည့်လူတွေကနေ့စဉ်နဲ့အမျှအိုမင်းတဲ့ဘက်ကိုသွားနေတာခန္ဓာကိုယ်ရဲ့တန်ဖိုးကတကယ်တန်ဖိုးမဟုတ်ဘူးရုပ်ခန္ဓာကိုယ်ကြီးကမွေးဖွားလာပြီးတဲ့နောက်မှာ10နှစ်10နှစ်နဲ့ပြောင်းလဲလာလိုက်တာ15-16ရောက်သွားရင်နော်အိုမင်းရေရောလာပြီးနောက်ဆုံးဟာ ဖြစ်ထားကြရတဲ့အနေအထားပဲရောက်တယ်ဒီထက်ယူသွားစရာဆိုတာတခုမှမရှိဘူးခန္ဓာကိုယ်ကထွက်တဲ့အရာတွေကျင့်နေတဲ့သိမ်းထားစရာတခုမှမရှိဘူးတန်ဖိုးရှိတဲ့ယေရနာခန္ဓာကိုယ်ထဲမှာရှိမှမရှိဘူးတက်ရှိနေတာ၄ပဲလားရှိတာအဲ့ဒါလို့ခန္ဓာကိုယ်ကြီးကရနိုင်တဲ့တန်ဖိုးရှိတဲ့အရာစွာဥမာအဖြစ်ရနိုင်တာမဟုတ်ဘူးခန္ဓာကိုယ်အကြောင်းပြုပြီးတော့ တိလာဆောင်လိုက်တဲ့ဆိုရင်တော့ဒီတိလာဟာအနှစ်သာရဖြစ်သွားပြီခန္ဓာကိုယ်ကြီးကအနှစ်သာရမဟုတ်ဘူးတိလာကအနှစ်သာလူရဲ့ခန္ဓာကိုယ်ဆိုတာနေ့စဉ်နဲ့အမြလူတွေရဲ့ရုပ်အဆင်းဆိုတာတမောကကြာဆင်းသွားတာပဲကြာဘူးတယ်မဟုတ်လားရွှေတနေ့ဝေတနေ့ဆိုတဲ့စကားလူတွေကအတိတ်ပဲကောက်လွဲနေတယ်ရွှေတနေ့ငွေတနေ့ဆိုတာအများနားလည်နေကြတာဘလို့နားလည်တော့ဆို အဲတကြီးတိုင်းကောင်းတဲ့နေ့ကောင်းတယ်မကောင်းတဲ့နေ့မကောင်းအဲ့ဒါဝေရွှေတနေ့ငွေတနေ့လို့ပြောနေကြတယ်အမှန်အဲ့ဒီအဓိပ္ပာယ်မဟုတ်ဘူးနော်ရွှေတနေ့ငွေတနေ့ဆိုတာဒီကနေ့ရွှေနဲ့တန်တော်လဲလက်ပြန်ကြတော့ငွေပဲတန်တော့နောက်တနေ့ကြတော့ကြီးနောက်တနေ့ကြတော့ညီးနောက်တနေ့ကြတော့အလကားတောင်တန်ဖို့မရှိဘူးဆိုတဲ့အဓိပ္ပာယ်မျိုးဆိုလိုတာရောချသွားတဲ့အဓိပ္ပာယ်တန်ဖို့ရောတာကိ
တတိလံရွှေတနေ့ငွေတနေ့မဟုတ်ဘူးရွှေဖြစ်တဲ့နေ့ဆိုတော့မရှိတော့နော်အဲ့ဒါဘယ်ကလာတဲ့စကားတော့ဆိုဥရိယပတ္တသတ္တဝါလာတဲ့စကားနော်ရွှေတနေ့ငွေတနေ့ဆိုတာဥရိယပတ္တသတ္တဝါလာတာဥရိယပတ္တမင်းသားနဲ့ဥရိယပတ္တမင်းသမီးတို့ဟာမောင်နှမလူအိမ်အောင်ဖက်ခဲ့ကြတယ်သို့တော့အလွန်စင်ကြယ်စွာမောင်နှမလူနေထိုင်သွားကြတယ်နှစ်ပေါင်းများစွာနေထိုင်ဥရိယပတ္တမင်းသားအရင်ဆုံးသွားသူတို့နှစ်ယောက်ဂရိထားကြတယ်ကိုရောက်တဲ့ဘဝကိုလာပြီးတော့ပြောစတဲ့လူဂရိထားတဲ့အခါဥရိယပတ္တမင်းသားကအရင်တည်ဆုံးသွားပြီးတော့တော်ရည်နာနဲ့ပြေးသွားပြီတရားသွားဖြစ်တယ်ဆိုတရားသွားဖြစ်တဲ့အခါကျဂတိတိုင်ဥရိယဘာရမင်းသမီးစိတ်လာပြောတာလာပြောတဲ့အခါမှာစိတ်ဆန်းတာစိတ်တပြောင်းလဲမှုတွေဖြစ်သလားပြောင်းလဲမှုတွေဖြစ်သလားလို့ဆိုပရမနေတော့ရွှေွက်ကြီးယရဏာတွေပြည့်ထည့်ပြီးရွှေွက်ကြီးနဲ့လာတံပိုးအမှန်တမ်းမှကြည်ကြည်ပေးပြီသူရဲ့အကျဉ်းသားသူရဲ့မေတ္တာကိုလက်ခံဖို့ဆိုပရမနေတာပြီးတော့ရွှေခွက်နဲ့ဆက်ဆောင်တယ်ပေါ့နော်ဟိုကဥရိယပရမင်းသားလွဲရင်ဘယ်သူမှလက်ခံမှုဆိုတာကိုငင်းပယ်လိုက်တဲ့အခါကျအဲသူစိတ်အခြေအနေသိကြလို့လားစုံစမ်းအဲ့တော့ငိမ့်ပင်လိုက်တယ်ရွှေခွက်နဲ့တာတော်လက်မခံနောက်တည့်ရက်တခါထပ်လာပြန်အဲ့တော့နောက်တည့်ရက်ထပ်လာတဲ့အခါကျတော့ဘာလဲလာတော့ဆိုငွေခွက်နဲ့လာရွှေခွက်မဟုတ်တော့အဲ့ရွှေခွက်နဲ့လာတယ်ပထမနေ့ကတော့ငွေရွှေခွက်နဲ့လာပြီးဒုတိယနေ့ကျတော့တမိုးကလျှော့ချလိုက်တယ်ငွေခွက်နဲ့လာစဉ်းစားကြည့်လေခုခေတ်တင်တာတွေပါတယ်လျှောက်တဲ့အခါကျတော့တူးပေးရတာလားလျှော့ပေးရတာလားတို့ပြရရွှေနဲ့တောင်လက်မခံဘူးဆိုရင်စိန်တို့ဘာလို့ပေးမှရမှာပေါ့ဟုတ်လားရွှေကိုငင်းလိုက်တယ်ဆိုရင်သူ့ရဲ့ကြီးတဲ့စိန်တို့နဲ့ဆက်သွယ်ရမှာပေါ့အ
Hello, Mau, sweet, out yard, and we need lad. Now, yes, in G quit, now, yes, in G quit, she thought. Hello, would you ever have been a mega? I'm ordered. Dilua, sunlight in that book. But Monday, I don't, she quit in lad, good yard, we quit, she thought. Look, I had told them the lag. Sweet down my house in two people were she, two were a shop. Papi look, to look the lay, Louie told us and now, Namle, ตะแคขาจารย์เคอะแทนโนโหนอกเนี่ยจารย์มีโอ้เว้ยဖြစ်ไปอ๋อตันจีย้อนต่อเลยซะပြောจินน่ะก็ลุยะขณะก็ไอ้ไตเนี่ยตัมโบซุ้ยอยู่นี่ล่ะโตละเลยลงมาใช่ป่ะไม่ใช่เนาะตัมโบซุ้ยตัวเลยถ้าจังว่าไอ้ตัมโบอ่ะยาเลยกูชินตีละหาตัมโบเว้ยซุ้ยแล้วกูชินตีละก้าอ๋อสะสะเนี่ยไตดอนนูซอดิตีละเตียจุษาอัธุภู ထိုတိလာတဲ့အစင်းနဲ့အတိညာတို့တတိတို့သမာဓိတို့ဖြစ်ပေါ်စေတဲ့ဘာဝနာလုပ်ငန်းတို့အဲ့ဒါတွေကိုရှင်းလင်းဟောကြားတာကိုတုတ်တန်လို့ခေါ်တာအေးအဘိဓမ္မာသင်နေတဲ့အခါမှာငါတို့ကတုတ်တန်ကိုစိတ်ပူဝင်စားဘူးလို့မပြောမိစေနဲ့နော်တုတ်တန်အရေးကြီးတယ်ဆိုတာလည်းမှတ်ထားအောင်အဲ့ဒီလိုတုတ်တန်တရားတော်ကိုခေါ်ကြားထားတာနောက်တစ်ခါ တုတ်တန်လေးကအနစ်ချုပ်ပြီးတော့ထုတ်လိုက်တာအဘိဓမ္မာနဲ့မှဆင်ញံသုံးသက်ပြီးတော့ခွဲခြားစိတ်ချပြီးသဘာဝတရားကိုနားလည်ဖို့ကြတော့ဘာတော့ဆိုရင်အဘိဓမ္မာအဘိဓမ္မာကြတော့တုတ်တန်ရဲ့အနစ်ကိုထုတ်ပြောတာဖြစ်တော့ကြောင့်အဘိဓမ္မာဟာလေးနဲ့တည်းဘုရားဟုတ်ခုဆရာတော်ခုနေ့ကဥနရတာမိနော် ဥနရတာမိဥဆောင်ပြီးတော့ဒီမှာအဘိဓမ္မာသင်္ကန်းနေဖွင့်တာဒါပညာနဲ့မှသိတယ်တုတ်တန်ကတော့လွယ်ကူအောင်စိတ်ဝင်စားအောင်ဟောတာအဘိဓမ္မာကလွယ်ကူအောင်နဲ့စိတ်ဝင်စားအောင်မပါဘူးတကယ်ကိုလေးလေးနက်နက်အစစ်မှန်သဘာဝတရားစိုက်ထိပ်ပြီးတော့ဟောတာဝိပစ္စဝါဒီအဘိဓမ္မာဆိုခွဲခြားစိတ်ချပြီးတော့ဟောတာ အဲ့ဒီခွဲခြားစိတ်ချတဲ့အတက်ပညာတစ်ခုမိဓမ္မာသင်ယူခြင်းရဲ့အကျိုးကျေးဇူးကဘာတော့ဆိုလို့ရှိရင်တော့အရာရာကိုခွဲခြားစိတ်ဖြာပြီးသိနိုင်တဲ့အသိပညာမျိုးရအရာရာခွဲခြားစိတ်ဖြာပြီးတော့သိတဲ့အသိဉာဏ်ကိုပဋိသင်္ဗိဒဉာဏ်လို့ခေါ်တယ်နော်အနာလတိကယ်နောလိဂျ်ဘယ်ကိစ္စမှာလဲဆိုလူတွေကလုံးနေတာလုံးပြီးတော့သာသိတာကွဲကွဲပြားပြားသိဖို့လိုအပ်တယ်ပေါ့ အဲ့ဒီကွဲကွဲပြားပြားသိနိုင်တဲ့အသိဉာဏ်ဆိုပါစို့အကြောင်းတရားအနေနဲ့ခွဲခြားသိတယ်အကြောင်းနဲ့အကျိုးခွဲခြားသိတယ်စကလုံးနဲ့အနေတိတ်ပဲခွဲခြားသိတယ်အဲ့ဒါစကလုံးကိုဓမ္မလို့ခေါ်မယ်အနေတိတ်ပဲကိုအဋ္ဌလို့ခေါ်တယ်ဓမ္မကိုဓမ္မပဋိသင်္ဗိဒါအဋ္ဌပဋိသင်္ဗိဒါတနည်းအားဖြင့်ပြောမယ်ဆို အကြောင်းကနေထုတ်လုပ်လိုက်တဲ့အကျိုးကိုအဋ္ဌပဋိသင်္ဗိဒါဟောအကြောင်းနဲ့အကျိုးခွဲခြားသိတာပဋိသင်္ဗိဒါညာလို့ခေါ်နောက်တစ်ခုကတော့ဘောဟာရစကားကျွဲဝါမှန်မှန်ကန်ပြောဆိုနိုင်တယ်နိရုဓိပဋိသင်္ဗိဒါဘာသာစကားတွေတက်ကြွနေအဓိကသစ္စာပြဟောကြတဲ့ပါဠိဘာသာတက်ကြွနေအခြားဘာသာတွေလည်းတက်ကြွပြီးဘာသာစကားအစုံနဲ့လူတွေကိုရှင်းပြနိုင်တယ်နိရုဓိပဋိသင်္ဗိဒါ ပဋိပါဏပဋိသင်္ဗိဒါဆိုအဋ္ဌဉာဏ်အနေနဲ့ပတ်သက်လာလို့ရှိရင်လူတွေကတရားနဲ့တရားဉာဏ်ဉာဏ်သွေးခြင်းမတူကြဘူးအကြောင်းအရာလိုက်ပြီးတော့သိတဲ့အဋ္ဌဉာဏ်စွမ်းနေရတယ်ကွဲပြားခြားနာကြတယ်အဲ့ဒီဉာဏ်တွေကိုသိတာကျတော့ပဋိပါဏပဋိသင်္ဗိဒါဖြစ်တော့ပေါင်းလိုက်တဲ့အခါကျတော့ဓမ္မအဋ္ဌနိရုဓိပဋိပါဏပဋိသင်္ဗိဒါဉာဏ်၄ပါးလို့ခေါ်တယ်အဲ့ဒီပဋိသင်္ဗိဒါဉ
တမန်လုံးပြီးမဟုတ်ပဲနဲ့
快吃水片味道，对南山吃的很多少。不论他某些的对南流，就是味道得家得家嘛。哎，老为了嘛说啊，你说别的好难难吃的，他们有对家那的，哦，不得。ဘုဒ္ဓတေဝဝိတယောအဘိဓမ္မာဆိုတာဘုရားသခင်တို့ရဲ့အရာပါဖြစ်တယ်ပေါ့။ဒီနေ့ပုဂ္ဂိုလ်တွေကခေါ်ရင်တော့တစ်စိတ်တစ်ပိုင်းပဲခေါ်တယ်။ပြည်ပြည်စုံမခေါ်နိုင်ဘူး။ဒါဆိုဘုရားဟောလို့အခုသိခွင့်ရကြတာဟာအလွန်ကံကောင်းတယ်လို့ပြော။အဲ့တော့ဒါဆိုဘုရားရဲ့ဆုံးမဆိုတာဝိနည်းရှိတယ်၊သုတ်တန်ရှိတယ်၊အဘိဓမ္မာရှိတယ်။အခုအမြင့်ဆုံးအဆင့်မြင့်ဆုံးအဘိဓမ္မာသင်္ကန်းကိုသင်ကြားဖို့ဆိုပြီးတော့အခုလို့ဝိစာလေးကသုံးနဲ့ကျောင်းတော်ကြီးကိုဆောက်လို့လူတန်းနေစလူတန်းမကံကောင်းလို့ထူးခြားတဲ့ကုသိုလ်ကောင်းမှုတစ်ခုလို့ပြောအောင်လို့တော့ဆိုတော့ဒီပေါ်မှာသင်ကြားနေတဲ့ပညာရည်တွေအဆင့်မြင့်တဲ့ပညာရည်ဖြစ်တဲ့ပုံအဲ့ဒါကြောင့်လို့ဝန္တာချင်းမျိုးပွဲရကောင်းတယ်လို့သူတို့ဆိုလို့တာနော်ရသော်ဘုရားရဲ့ဆုံးမတရားတော်တွေသိရှိနားလည်ခြင်းဖြစ်ကိုယ်ဘဝအဓိပ္ပာယ်ပို့ပြီးတော့နားလဲလောကလူတွေဟာဘဝအဓိပ္ပာယ်ဆိုတာမစဉ်းစားကြဘူးစဉ်းလည်းမစဉ်းစားအောင်နေစဉ်နဲ့များစားဖို့တောက်ဖို့နေဖို့ထိုင်ဖို့ဒါတွေပဲလုံးမှန်းပြီးတော့နောက်ဆုံးမှာဥမင်းရင်ရောက်ပြီးဘဝတစ်ခုဆုံးသက်သွားကြပြန်မတတ်ချင်မဲနဲ့ဆုံးသက်သွားကြပြီးတော့ပြန်ဘာရလိုက်တော့ဘာမရလဲရှာထားတဲ့ငွေထားပစ်ခဲ့ရပြန်နော်သိချင်စဉ်းစားကြည့်တစ်လုံးယူရပြီးတော့ကျမ်းမအောင် view site ပြီးစားပြီးယရနာတွေဝတ်ဆင်ထားတဲ့ခန္ဓာကိုယ်ကြီးရောဝတ်ဆင်ထားတဲ့ယရနာတွေရောနောက်ဆုံးနေ့မှာမထားခဲ့ရဘူးလားထားခဲ့ရတယ်ဒါတွေတင်ပဲကမလို့နော်ပိုက်ဆိုင်မှုတွေရောအကုန်မထားခဲ့ရဘူးတော့ယာဓုဂုံပိန်စီးစိန်ဥစ္စာဘလောက်ပဲအာနာရှိရှိဘလောက်ပဲယာဓုကြည်ကြည်ရှိသမျှယာဓုအာနာတကူပါဝါဒီအားလုံးဟာလဲမျက်စိမမိတ်ခင်လေးပဲတံပိုးရှိတယ်ပြင်သွားပြီမတန်တော့ဘူးကုန်လုံးထားခဲ့ရတယ်နောက်ဘဝထီအောင်ပါသွားတဲ့အရာတခုမှမရှိနောက်ဘဝအသာထားလေမျက်စိလေးမိတ်လိုက်တာအဲ့ရတဲ့လဲပြီဆိုတဲ့ကတဖြည်းဖြည်းရော့ချမျက်စိနှလုံးမိတ်သွားပြီဆိုတဲ့ကဘာယာဓုဘာအာနာမတံပိုးမရှိတော့ကုန်သွားရောနော်အိမ်နေတဲ့လူကတောင်မှကြာကြာမထားတော့ပို့ပြစ်တာပို့ပြစ်လိုက်တယ်အဲ့တော့ဘဝဆိုတာစဉ်းစားတာတို့ရဲ့အနှစ်သာရဘာတော့ဆိုပြောမယ်ဆိုလို့ရှိရင်သီလတွေအနှစ်သာရဌာနကောင်းမှုလုပ်လိုက်တာလေကုသိုလ်ကအနှစ်သာရချုပ်ပြောမယ်ဆိုရင်ကုသိုလ်ကအနှစ်သာရခန္ဓာကိုယ်ကရလာကြဘာကုသိုလ်ရသီလကုသိုလ်ရရင်ဒီခန္ဓာကိုယ်ရင်းနှီးပြီးတော့သီလဆောက်တည်လိုက်တယ်တရားရှိခိုးတယ်ခန္ဓာကိုယ်အသုံးချပြီးတော့တရားထိုင်တယ်ခန္ဓာကိုယ်ကမျက်လုံးကိုအသုံးချနားကိုအသုံးချပြီးပြီးတော့မှသင်တယ်ဒါကအနှစ်သာရရလိုက်တဲ့ပညာကဒါအနှစ်သာရမျက်စိကလည်းအနှစ်သာရမဟုတ်ဘူးနားကလည်းအနှစ်သာရမဟုတ်ဘူးခန္ဓာကိုယ်ကလည်းအနှစ်သာရမဟုတ်ဘူးဘာလို့အနှစ်သာရမဟုတ်တယ်လဲဆိုတော့အနှစ်ဆိုတာတန်ဖိုးရှိရတာရဆိုတဲ့ပါဠိစကားဟာနော်တံပိုးကြီးတယ်ကြာရှိခိုင်ခန့်တယ်ဆိုတဲ့အဓိပ္ပာယ်တွေကိုဖော်ပြတံပိုးလည်းမရှိနဲတယ်ကြာရှိလည်းမခိုင်နိုင်ဘူးဆိုလို့ရှိဒါအနှစ်လို့မခေါ်နိုင်ဘူးတာရလို့မခေါ်နိုင်ဘူးပမာစကားကအနှစ်ပါဠိစကားကတာရဒီနှစ်ခုကိုပေါင်းပြီးတော့အနှစ်တာရလို့သုံးနေကြတာနော်ခြံသာဒုက္ခလို့သုံးတယ်လို့ပဲဆေးဒုက္ခလို့သုံးတယ်လို့ပဲပါဠိဗျာနဲ့ပါဠိစကားတွဲတုံတဲ့အနှစ်သာရအဲ့ဒီအနှစ်သာရဆိုတာကိုချင်းတည်လာပဲခန္ဓာကိုယ်ကရလိုက်တာအေးအသက်ရှင်နေတော့ရလိုက်တာတော့ခန္ဓာအသိပညာတွေပဲကမ္မထံဘာဝနာပွားများအထုံမှုအသိပညာဟာတကယ်ကိုအသက်ရှင်လုံးမှရနိုင်တာဖြစ်လို့ဖြစ်အဲ့ဒီပညာတွေရအောင်ကြိုးစားအထောက်အမဲ့လို့ဒီနေရာမှာမြတ်စွာဘုရားကဟောကြားတဲ့ဒုပတိဝိနောဒနာဆိုရယ်သုတ်တံလေးတခုတူတူလေးပါဒီသုတ်တံလေးอ่ะเนาะဒုပတိဝိနောဒနီယ
We know the na. Tau dana. Tau pati we know the ya tau dana. Pati we know the ya sa. Tau na pesha pitao. Pati we know the ya lo kore. Tu sore shea da gara. Tau na pesha pitao kete. Alwere gu ne men tompye lo miyahu. Lone go ne pesha lo miyahu. Loka ma sena chi. Enyi lo. Awasari ma la suere chi si de mara. Eri ji enyi ji ga. Dacho ji enyi ji ga. Yili ne ti ga ne pye pye pa. Dacho haja ro suere ni de mara. Suere ni sabya ne de kala miya. Uwa ne de miya ta ne miya. Che enyi ta ta loa de mara. Me piro de tan li ne ti ta de me ngay blau chao kai. Me piro ga de tan li. Era le jobdi winyoriya we phet phu khat de mho la tamma ro yin le ne thi po lai yin pyaw da le tu ga ma pyaw hu so yin da jobdi winyoriya era lu ri ma era lu phe sha phet phu khat de sai swae le ri shi de de era ri wo phet nai aw phe nai aw chu sa a mai lo so era phe nai ma kaung nyu chan da ri ya era myo so bya ga phe ku phe ya me a ya 3 myo ne to do di ho sait the ma swae lan nat de a ya ga 2 myo so pi lo dupatti we know the ya tauttan ma phe sha pye ku khat khe de a ya 5 myo ko hwa ja tha la phit de paw no a ri 5 myo ko mat tan na yu pi phe ya ko adhika phe sha ya me le phe sha pye ku lo de Papa Shalushin, Kanaguma, the Anyajiriku Swakat Nidu. Say Tema, Anyajiriku Swakat. Eri Anyajinet Swakat Nidushin. Choose a Nessay Mahodi Dreja, Duha Sojo Pipos. Do ye Kanagu Swane, Labjet Mada? Eri was Aswane, Labjetin? Labjetin is Yosu Chitamu Pusi. Pawa maleve saitema solane ayadi, yosu chita, la piacina in elo to the solo level. Eri ni jehu, peshavu chosa ame, peshare nidu, bide kajaro dua. A ye chide, anitara, nakua barose, pilane pinya vepsi. Pila sura kuchendea, pinya sura, a di pinya. No, singing senza de pinya. A good day, Anna Raha, Pinya go people dread, Pinya yavo dread, Sendazia, Chenady, Piora, Napchet, Tibo, Mamma, Sendai, and Pinya, my people, Pior Messing, Johnny Martine, Deanare, Saudi Pate, Bayaro, such a metallo call it, Jow Yari Yard. Eddie, Jow Yari, good deep, you know. Cookie pure is a lone and beyond critical thinking of course. Hala. Do the art of critical thinking of Tamutara? Yes, of Yaya, the art of him. Critical thinking is a yun, no? Pia the art of the critical thinking at one of eh? Forever that the art. Chunji Jen at one of Mofu, Lin at how we send our mouth, your pia. Any critical thinking of your kippur is a lot, ma, Chinji, the art, Lomobu. Yes, of Yaya, the Aroriha. Now you must not be since I am. Since I be literature, no. Thinking, Mal and Lamso Mutua. No. Critical thinking in Lamso, Pedro, critical vision. Means me a demian, Yamato, Dwar. Demian Biro, Dua. British Lobio, a Jew Yama, Lansome, Bandanga, Aditi on Dwar. Then he did a musa, deep in your people. I know, so I do. Pilane, Jenya. Eri Nakua, Poama, and ye jiri who said your name, a ye passo. Who won a Yomes Rosin? She ne satya, the Pyrian and Yoga. No? She mabawe ne. Drying, drying, drying wash to she. No? Edo. She will yam a yoma solution. She net sapya. She net sapya.
Jene sabya naku pong bide kama. Enyiru, kode ode ma soe, kokana go soe nire, enyiri u pesha tona pieta. Tiru sura ba. Era go sabi jangama, blubioro. Pila pritota, pinya, pinya pritota, pila. Pila go pinyane, si joame. Pinya go pilane, si joame. A young tembira. Tinagua, the Kuna de Ku, Sijoto de Bira, my pitiful. Tinagu bounce at Taya, my dear. Then you will go in the land and appears on Nebu Lore. Go in the land and appears on the Ame, a deep in ya only. The Arama of Nayure, Sabi, Tinjare, Piae, Soma de Arodu, Tinure, Sausarani Pate, Pabiro, Sinian Dona Champion, Pinya Surayana. Such a meta, a jong yahoo, singing don't let them up, Pinya Sura Pit. Barney Uma do Rosary, Pinya Sura, Jan Yi Net Ladran Duty. Jan Yi Ha Jan Yonemashi, Jan Yonzo deals a gaba on me, no? Jan Yi Ha Jan Yonemashi. Ella would take like their karma, a ye tretamola. Eddie, a ye ama chuzo yada hope. Told you with. Satin being, Jayful Lucy. Jay Lama, Jinya, sorry, a dee trella. A good Vidamadin as well, Vidamadin, you know. Vidamadin being, but one is a happy, Jayful Lucy. And me, Tala, says our senior, don't die, I'm watching. Don't the little Gubua Marco. Mama, Lowari Chini, the La, Dolari Chini, the La, Mori Chini, the La. Dilu senior, don't the day come. Pinny, pinny, Mapsifuso, Mapsifuso, Pide, Dipinya, Bola. Tanyoli, Jayle, come a chewy little ladder, Tilu Omia. Majay Penny, no, Zaza, Doma, Wasama, Yadasa, Tretali. Dwane, Wabu, Ludida, Saleve, Wara, Waresuda, Wabido, Majene, no? Sawara, Tamu, Pida, who call it. Eddie, I'm Europe Malone, Pita Yam Josa. Ero, Pilane Pinya, Naku Ponsa, I mean, so ye. I never really tell them how they do so. Ero, call me. Chom name gave the 6 years. Lurieta Nama Paula Lucy. T 6 years, Chom name Muya, Madame McCain. Namadika Barroso Lucy, eh? Open no lobo, open no rago, deputy winio. Open no mimi danama chipolare, say him up chipolare. Rago, dredajin, swimmetchin, lujin, dammetchin, sore. Raga de adi, deputy winio, winorio. Chopjipo, kete, bepjapo, kete. A lure gune, lamanero, mapjapo, the Josabi Piawa menu to the soul. Da, swear at the Yataku. Now, can I go, ma? Amazed ten la, jilt the wooden Osarima, Giswella, the same trouble came. And anyway, say Tema, the way, swella at the Adidim, Raga, so that, swella Lucy, trouble ya kete. Then I will do a dials and no la court. She don't hurry. Eddie, Raga, so that. Say to him, and you see, so any little pure, no? Eddie, so any dago, my patient and who solution, eh? For what, David? For what, or danger, body? Braga, down on it, for what, Malay, or danger? Do what? Simeon, they go out, Miona. Ella Jomolo. Open no rago, dubity, we know the old. People are the raga, sorry, so long. Sego, young soap eat it, Idoawa Diago. Peshapipo, Peshapipo, Luate, Dagger, Peshapipo, Madame Kane, Hobby, Pane Peshama, Rosemary, Chigam Yomese, Pilane Pinyan, Pesha. Eddie Teme, Dretta Musure, Raga, oh, a totally Peshapi nine. The
Pinya, Tabawa, Diaga, or Paronsu. Anisa Pinya, Ne, Atua Pinya, Pichita. Tinia Maquecha Biro, Matabu Luad. Gogo Sendachi, Matue Daraha, Pisiu Dwerala, Lugo Dwerala. Dirty line, Nakushi, no? Tadami Dwerava, Tadami Matore, Lugo, Dojeno Dwerava, Pisipo. Pogo Dwera, the cook. Pogo's a Luria Dwera, the jungle lady, Quilly, as I will. No? Dwetamu, Patawari, Poma, Dwetamu at the cook. Pisios are Dwetamu at the cook, Nakushi. Eddie Nakugo, Jaon Sijore Pinya, Nayagano, Baronsi, Anisa Pinya, Ne, Atuva Pinya, the cook. Anisa Pinya, sir, Umame, Pisio Dwede. The choice of Russian, Yerana Pisini, where I am, Mawayapu, where Hong Kongla, Papier Domlesu, Mawayapu, Dana, Tadada Nechi, Okalitaku, where I am, Mawayapu. Namurali, Mawayapu, sir, she. Mawayapu, Dunya Kangi and Om Jaifu. And I do damn to cook. The senior brother, we do damn. And a little do damn moop, chill, and she. A divina ballow up me. Eh, the Caesar at Dwemini. Lugayen, a yin de dolosin, Lugadole, Pisigo song. Domo, Dibisigo, the cocoa, and let you a light bomb away, Nasi, Liam, and Mobu, now the cocoa, la colle, corny, Mamobu. Adali light on my corel not light on. Hola. Light on the sea, don't let do good song. Mila in a part of me, you know, in a part of me, and you have one in a part. I know. The sea, sir, don't you would have chitin, a dream, my man would be beautiful. But they didn't know I'm not a solo. No? Good don't move. You had had a busy, don't want to. Let me only run it. Anisa Pinya ne Twibiro, Dredamu Shachare, need it. San Santa Chijabo, no? There are not the city, she do moye full solution. Hello, that Sandala. Any lay, don't ye lay moye full solution? Hello, that Sandala. Make more let the need the Oga to Hong Kong. Tobo Lua let the baby Utom. Hello. This is a don't move in, so. No? Madre Dame, Anisa Pinya, let sing in Tonga Chibiro. Tome. Not a good one. Lu would dread Dale. Swaro, Bawa de Aya, Muda, Mudami, Dunga, Luyeri, Yaudia, Chitare, Kenyare, Solution. No? Adua Pinya, sing in Tonga Chia. Adua Pinya, who sing in Tonga Lagosin. Mongara Mahofu to a Tredamuri Yojapa. Sholo Yapa. Loga Luriha, a Jemane Chibiro, Slare Sure, a Duine Dwejarao. Malau Sura Tilaitane. Tredamua Yoto Mavali. Tredamua. Yes, of your letter to Roma, Tuba Sure, a mutiny leader. Figuni Wotar. Two swell and need a gong idiot, shoot. I now said, eh, two swell and. Eddie, two was so the Kalimali, Yellonga, two yam yellow number two. Who do gong we are saying that two yellonga? Don't damn chicken way uncountable, yellonga. Eddie, Lunga, Tiddy Mapchino, song a lot of Kamala. Mira. Song Jovi, Nitate. Made unto a thousand TV, like Dre. Now, song Erijaro, two bars of it. Teddy Malia, Beguni Ma, Mimba Lujanaro Mabo. Minga Kanaguma, Jai Song of Baletters, to a mere lone of your light. No? Maybe a lonely old to a darned hunters. เอ้อะดาสวยเม้นใจเดเมลงงาไปเว้ยสุเฉ็จเช่นแล้วเนี่ยไหนพี่รอเมลงยี้แท้พี่รอหอบบ้องถั่วพี่ตัวแกซึ้งซ่าจริงดิ
ူပေါ်မှာတက်ထားတော့ကတော့မျက်လုံးကလှနေတာမျက်လုံးကြီးဟောက်ပက်ကြည့်လို့ပြီးတော့မျက်လုံးကြီးကိုသူ့လက်ထဲထည့်လိုက်တော့ဘလို့ဖြစ်သွားဒီမျက်လုံးကြီးသူချစ်ခင်နိုင်သေးရဲ့လားမချစ်ခင်နိုင်တော့ဘူးအဲ့ဒါမျိုးလို့တစ်ခါတော့ဒီလိုဖြစ်လိုက်မှပျက်စီးသွားတာမျိုးမဟုတ်ဘူးတဘာဝတရားနဲ့ဆင်ញင်သုံးသပ်ကြည့်အော်လူဆိုတာငါခန္ဓာပဲဖြစ်ဖြစ်ဒုက္ခနာပဲဖြစ်ဖြစ်မျက်လုံးကထွက်သည်မြလည်းယွန်းစရာ၄ပဲနှာခေါင်းကထွက်သည်မြနားကထွက်သည်မြနှာခေါင်းကထွက်သည်မြလျှာကထွက်သည်မြပါးစပ်ကထွက်သည်မြအားလုံးဟာယွန်းစရာ၄ကြီးပဲခန္ဓာကိုယ်ကထွက်သည်မြတွေကလည်းအားလုံးယွန်းစရာရှိပဲရေမှုမချိုးဘဲနဲ့တလောက်လောက်နေကြည့်မယ်ဆိုလို့ရှိရင်လူတွေဟာကိုယ့်ကိုယ်ကိုယ်တောင်မှတရီကြမှာမဟုတ်ဘူးယွန်းစရာကြီးဖြစ်နေပြီဆိုအဲ့ဒီမတင့်မတည့်ယွန်းစွယ်ကောင်းတဲ့သဘာဝတရားတွေကိုဆင်ញင်သုံးသပ်ကြည့်ခြင်းအပြင်ရောဂါဆိုတဲ့တွတ်တမှုကိုရှင်းချနိုင်ပါတယ်ဒီလိုဆိုတယ်ဒါအရှင်းပဲနော်ရှင်ဝင်ဂီတဆိုတာပုံနာလူငယ်တရားသာသနာပေါင်းရောက်တာရောက်လာတဲ့အခါဆွမ်းနတ်သွားတယ်သူလည်းငငယ်ရွယ်ရွယ်ဆုံးသွားတဲ့အခါမှာစက်ခုံတွေချပြီးတော့ရန်တွေကိုတွားဖို့မြတ်စွာဘုရားတော်ထဲမှာနေတာဟုတ်တော်ထဲမှာနေချရွာထဲရောက်တဲ့အခါကျတော့လှတဲ့ပတဲ့အာယုံလေးတွေကိုမြင်ပြီးတော့လှတယ်လို့စိတ်ထဲမှာတွေးမိလိုက်တဲ့အခါမှာလူကျင်မှုဆိုတဲ့ဒါကဖြစ်ပေါ်လာတာဟုတ်ဒါသဘာဝပဲနော်လူကျင်မှုဆိုတဲ့သဘာဝဖြစ်ပေါ်လာတဲ့အခါမှာသူချက်ချင်းစိုးရင်ထိတ်လန့်သွားတယ်ဩသတ္တနာငါရဲ့နေမှာလူကျင်မှုဆိုတဲ့တဏှာရာဂတွေဖြစ်လာပါလားဒါကြီးလာရင်ငါ့ကိုအပယ်ချလိုက်မယ်လောဘအပြစ်ရှိတယ်ဆိုတော့တင်ထားတာပေါ့နော်ရာဂဆိုတဲ့တရားဟာရင်ထဲမှာဆွဲပြီးတော့လောင်မယ်ဆိုရင်မီးလိုပဲသူကလောင်မီးလိုပဲပူတယ်ရင်ထဲမှာပူတယ်အဲ့တော့ဒီတရားပြောက်အောင်ငါလုံးမပဲဆိုတဲ့အတိရလို့သူရှေ့ကသွားနေတယ်သူရဲ့ဆရာရှင်အနန္ဒမထေရကိုသူဖွင့်ပြောတယ်။နော်ဖွင့်ပြောလိုက်တယ်။သူဟာအာယုတခုကိုမစင်မကျင်ကြည့်မိပြီးတော့နှလုံးသွင်းမှားလို့နော်သူရင်ထဲမှာရာဂတွေဖြစ်ပါဖြစ်နေပါတယ်။ပူလောင်မှုတွေဖြစ်နေပါတယ်။အဲ့ဒါတွေကိုငြိမ်းအောင်ရှင်ဗျာတရားလေးတစ်ပုဒ်ဖော်ပြပါနောက်ကနေပြီးတော့သူကငိမ့်ချင်သူ့ရင်ထဲမှာပူလာပြီပူလာတဲ့ဒါကတော့နော်ငိမ့်အောင်လုပ်ပြီးပါအဲ့ဒါလို့တောင်းဆိုလိုက်တယ်ပေါ့နော်အဲ့ဒါလို့တောင်းဆိုလိုက်တဲ့အခါမှာရှန္ဒနာကပြောလိုက်တယ်ဆိုတရားဟောရင်ပညာယဝိပရိယတာစိတ်တန်တေပရိတ္တရှိတိမင်းစိတ်ပူရမင်းအတွေးလွဲသွားတာအမှတ်လွဲတာမလှတာကိုမင်းလှတယ်လို့သွားတွေးတာကိုမလှတာတွေပဲကြည့်ယွန်းစရာတွေပဲရှာကြည့်ဟောအတုဝတင်ညာပွားရမယ်ဆိုသူကတုဝတင်ညာဘယ်ဟာကဖြင့်လှတယ်မျက်လုံးကလှတယ်စပင်ကလှတယ်ဆိုလှတာတွေသွားတွေးတဲ့အခါလူကျင်တဲ့လောဘပွားကနေဖြစ်ပေါ်လာတာပေါ့ဒီလိုဆိုလိုတာပေါ့အဲ့တော့လှတာတွေမတွေးနဲ့အမေမလှတာတွေတွေးတင်ညာယဝိပရိယတာစိတ်တန်တေပရိတ္တရှိတိမင်းအမတ်ပညာတွေလွဲမှားသွားလို့မင်းစိတ်ဟာပူလောင်မှုတွေဖြစ်ပေါ်လာတာဖြစ်တယ်။အဲဒါကြောင့်မို့အတုပါယစိတ်တံဘာဝေဟိမာနာနုတိယမုစ္ဆာဟမင်းမလှဘူးဆိုတာတွေကိုပြန်စဉ်းစားလိုက်တွေးလိုက်သေးသေးချာချာသေးသေးချာချာမလှဘူးဆိုတာသိကြလောက်အောင်တွေးမာနာတွေကိုဖယ်လိုက်ပါလုံနိုင်နေမှာဖြစ်နိုင်နေဆိုတော့မာနတရားတွေကိုမင်းမထားနဲ့ဆွံ့လွတ်လိုက်ဆိုမာနနုတ္တယမုစ္ဆာဟာဆိုပြီးတော့နီလံပေးလိုက်တဲ့အခါမှာအဲ့ဒီရဟန်းတော်လေးဟာစိတ်နှလုံးအေးချမ်းမှုကိုရသွားတယ်ဆိုတော့မှတ်တမ်းလေးတွေရှိပြီပေါ့နော်အဲ့တော့ဆိုလိုတာကတော့ရာဂဆိုတာကိုလူလူချင်းတက်မဲ့တဲ့ဒါကပေါ်လာပြီဆိုရင်အတုဘဘာဝနာနဲ့တားရမယ်ပစ္စည်းကိုတွေ့တာတဲ့ဒါကပေါ်လာပြီဆိုရင်အနိစ္စပညာနဲ့တွေ့ရမယ်ဒါကဒါပဲလုပ်ရမယ်လို့ဒီလိုပြောတာတော့မဟုတ်ဘူး
ဖယ်တရားနဲ့ပဲတတ်တတ်ငြိမ့်လို့ရရဆိုပါတော့အိမ်မီးလောင်နေဆိုလို့ရှိရင်ရေနဲ့ပဲငြိမ့်ငြိမ့်တဲနဲ့ပဲပဲ့ငြိမ့်ငြိမ့်ငြိမ့်တော့ငြိမ့်မှာပေါ့မိသက်ဘူးနဲ့ငြိမ့်နဲ့ငြိမ့်မှာပဲပေါ့ဟုတ်လားဒါပေမဲ့ဘယ်ဟာအထီရောက်ဆုံးလဲဆိုတာသူကထီရောက်တဲ့ကမ္မထံကိုပေးတာနော်အဲ့တော့ဥပ္ပနောရာဂောဒုပတိဝီနောရင်းဟောဖြစ်ပေါ်လာတဲ့ရာဂတရားဟာဘုရားမခရင်နဲ့တဲ့ဖေရှားပြစ်ဖို့အဲ့ဒီနီလန်းကိုအသုံးချပြီးတော့ဖေရှားပြစ်ပါလို့ရသဗျာဒီလိုပြောဒါဟာအကောင်းဆုံးနီလန်းအဲ့ဒီကနေနောက်ဆုံးမှာရသဗျာတုတ်တန်တစ်ခုမှဟောထားကြည့်တယ်အတုပပညာဘာဝေတ္တပါသာခတ္တဘာနာယသာခတ္တဘာနာယတွတ္တမှုဆွမဲ့မှုဆိုတဲ့တဏှာရာဂကိုဖယ်ရှားဖို့ရအတွက်အတုဝတ္တညာမတင့်တယ်ဘူးမလှပဘူးဆိုတဲ့မှန်ကန်တဲ့အတွေးအမြင်ကိုတွေးမြင်ပြီးတော့မှအတွေးအမြင်ကိုဘာဝေတ္တပါဖြစ်ပွားစေရမယ်ဒီအတွေးအမြင်นี่ကိုဉာဏ်နဲ့မှရင့်တန်အောင်ဒါဉာဏ်နဲ့ပယ်တယ်လို့ခေါ်တာပဲနော်သီလနဲ့သမာပညာနဲ့စေချောတယ်လို့ခေါ်တယ်ဒါကဆိုတဲ့အညစ်အကြေးကိုပညာနဲ့စေချောတယ်ဒါတော့အဲ့နောက်ဆုံးရာဂဆိုတဲ့အညစ်အကြေးကိုရအနာဂမိမဲ့ဆိုတာနဲ့ဆေးကြောလိုက်ရင်ကာမရာဂတွေအလုံးကုန်သွားတယ်။အရတမနဲ့ဆေးကြောလိုက်ရင်ရာဂမှန်သမျှတွေအကုန်ကုန်သွားတယ်။ဘဝိဓမ္မာတင်တဲ့ပုဂ္ဂိုလ်တွေနဲ့ဒါသိတာဟုတ်လား။နောက်ဆုံးမှာအရတမပညာနဲ့ဆေးကြောလိုက်လို့ရှိရင်တွေ့တာမှုဆိုတာလုံးဝမရှိတော့ကိုယ်ကိုယ်လည်းမတွေ့ဘူးသူများလည်းမတွေ့ဘူးမှမြင်သွားပြီလို့ပညာနဲ့ဆေးကြောမှရတယ်အဲ့တော့ဖေရှင်ဝိရခက်ခဲတဲ့ဒီရာဂကိုဖေရှင်နဲ့အောင်ကြိုးစားရမယ်လို့ဒီလိုဆိုလိုတာပဲနော်ဖေရှားမဲ့ဤစနစ်တွေကိုလည်းမြတ်စွာဘုရားဟောတယ်နောက်တစ်ခုဖေရှားဖို့ခက်တဲ့ဖြောက်ဖို့ခဲရင်တဲ့စိတ်ဆွဲတစ်ခုကဘာတော့ဆိုရင်ဥပ္ပနောဒောသောဒုပတိဝိနောရောဥပ္ပနောကိုယ်စိတ်ထဲမှာဖြစ်ပေါ်လာတဲ့ဒေါသအမုန်းတရားစိတ်ဆိုးမှုဒေါသတရားဟာဒုပတိဝိနည်းရောဖယ်ရှားဖြစ်ဖို့ခဲရင်တဲ့အရာဖြစ်တယ်ဖြစ်ပေါ်လာတဲ့မုန်းတီးတဲ့အလုံးမကြတဲ့ဒေါသတရားဟာလေအတွေ့အကြုံနဲ့ပျောက်တာမဟုတ်ဘူးအမုန်းတန်ရောစင်လို့ခေါ်တယ်ပဋိကတန်ရောစင်သူလည်းတန်ရောစင်မျိုးစားတစ်ခုပဲနော်အဲ့ဒီအမုန်းတန်ရောစင်ကိုလည်းယင်ထဲမှာမထားနဲ့ထားလို့ရှိရင်အမုန်းတန်ရောစင်ပေါ်လာလူကိုမုန်းလို့ရှိရင်အဲ့ဒီလူမြင်လိုက်တာနဲ့ဒေါသဖြစ်တယ်။နော်ပစ္စည်းကိုမုန်းနေဆိုရင်ပစ္စည်းမုန်းနေဆိုတာအာယုန်တွေကိုမုန်းတယ်။အာယုန်ကိုမုန်းလို့ရှိရင်လည်းအဲ့ဒီအာယုန်တစ်ခုနဲ့ကြုံလိုက်တာနဲ့ဒေါသဖြစ်တယ်။အဲ့တော့ဒေါသဖြစ်တဲ့အာယုန်သရဝပဲဖြစ်ဖြစ်ဒီတက်မဲ့ပဲဖြစ်ဖြစ်တက်ရှိပဲဖြစ်ဖြစ်ပေါ့အဲ့ဒီအာယုပဋိကနမိတ်လို့ခေါ်တယ်ဒေါသဖြစ်เสีย undesirable object ကိုမလိုချင်တဲ့အနိဋ္ဌာယုတစ်ခုကိုအာယုပြုပြီးဒေါသဖြစ်လာတတ်တယ်အဲ့လိုဒေါသဖြစ်လာလို့ရှင်သူကဘာကြောင့်ဖြစ်တာတော့ဆို unwise attention လို့ခေါ်တယ်အာယုနိသုံးနဲ့ဒီကာရကြောင့်ဖြစ်တာအဲ့ဒီဒေါသဆိုတဲ့အမုန်းတရားဟာဖယ်ရှားဖြစ်ဖို့လွန်ခဲနေဒါကြောင့်ဘာနဲ့ဖယ်ရှားမလို့ဆိုမြတ်စွာဘုရားမေတ္တာဘာဝိတ္တဒေါသတ္တပါဏာယဒေါသတ္တပါဏာယအမုန်းတရားကိုဖယ်ရှားပြစ်ဖို့ရမေတ္တာဘာဝိတ္တမေတ္တာတရားကိုဖြစ်ပွားစေရမယ်ကိုမုန်းတဲ့အပေါ်မှာမေတ္တာဖြစ်အောင်လုပ်လောကလူတွေကမေတ္တာပို့တယ်ဆိုပို့ကြပါတယ်တပိတ္တတာအဝိရာဟောတုဆဲရရှိထဆဲရံမြစ်ရရှိထဖြစ်ကြဘာဖြစ်လို့လို့ဆိုသူတို့မေတ္တာပို့တာကိုကိုချမ်းသာခြင်းလို့မေတ္တာပို့တာကိုရင်ထဲကအမုန်းတရားကဒီတိုင်းပဲထိတောင်မထိဘူးဟုတ်လားသူကလုံယုံစိတ်ချစွာရှိတယ်အဲ့တော့မေတ္တာပို့ကြတဲ့ကအမုန်းတရားကိုဖယ်ရှားဖို့ပို့တယ်ဆိုတာကိုသိဖို့လိုတယ်မေတ္တာဆိုတာရှင်ထဲမှာငါဘုသူမုန်းတယ်လေမုန်းတဲ့ပုဂ္ဂိုလ်အမုန်းပြောက်အောင်ပွားသာကိုမုန်းတယ်လေမုန်းတဲ့အရာတခုမရှိအောင်မေတ္တာရင်ထဲကဒေါသပျောက်ဖို့ရအတွက်မေတ္တာပွားရမယ်လို့ဆို
ကိုယ်ကိုယ်တိုင်းပွားရမှာကိုပြောတာကိုအရှင်ဘုရားတပည့်တော်မေတ္တာလေးပို့ပေးပါဗျာချမ်းသာကျင်တာကိုအဲ့ဒါကျတော့လောဘနော်လောဘစီးပွားတက်ခြင်းနဲ့မေတ္တာလေးပို့ပေးပါဗျာဘယ်ဆရာတော်ကမေတ္တာပို့လို့စီးပွားတက်တယ်သူကသူစင်ကြေသွားတာလဲဒီဆရာတော်သွားပြီးချနော်သူကသူကြောင်းတိုက်ဆိုင်လာလို့ဖြစ်တယ်ဟာမှန်တယ်လို့ဆိုပြီးအောင်းမေးချလောကလူတွေမယိုးသားကြလိမ့်နဲ့ အသိပညာစဉ်းစားဉာဏ်ရှိကြရမှာဖြစ်တယ်ပေါ့နော်စဉ်းစားဉာဏ်ရှိရမယ်လောကကြီးမှာမမြင်ရတဲ့ကံတရားတွေဆိုတာရှိတယ်ပစ္စုပန်လောရည်တွေရှိတယ်ကံတရားကြောင့်ကြီးပွားချမ်းသာနိုင်တယ်လောရည်တွေကြောင့်ကြီးပွားချမ်းသာလောကမှာကြီးပွားချမ်းသာတယ်ဆိုတာသစ္စာဗျာကအကြောင်းသုံးမျိုးပဲဟောတာဒါနသံမှုဒါနိဘောဂာနိသစ္စာသံမှုဒါနိဘောဂာနိ သာမင်ညသာမုဒ္ဒာနိဘောဂာနိဒူရီစိစဉ်ဥစ္စာကျွဲဝချမ်းသာကြတယ်ဆိုတာဌာနကြောင့်ဖြစ်တာတဲ့တစ္ဆမကနေစကားဆိုပြီးဂရိတိခဲကြလို့ဖြစ်တာတဲ့သာမင်ညကိုချင်းတီလာကောင်းခဲ့ကြလို့ဖြစ်တာလို့ဆိုတယ်ဒီဟာပဲဟောတာမြတ်စွာဘုရားဗေဒီမှန်လို့မင်းကြီးပွားတယ်လို့လည်းပါဘူးเนาะနောက်ဆုံးကကိုယ့်ကိုလုံးလဝီရိယကြိုးစားအားထုတ်လို့ရတယ်လို့တော့မဟောဘူးဖေဟာ ဘာလို့လဲဆိုတော့တချို့အားထုတ်ပြီမယ်ရတယ်မှရတာဘူးရှာတော့ရှာကြတာကြီးပဲရှာတိုင်းအများမများအဲ့ဒါကြောင့်ဝေမျက်စောပြဝီရိယတမ္ပူတာနိဘောဂာနိတို့မဟောဘူးပဲတော့မှနော်ကြိုးစားအားထုတ်လို့ရတယ်အဲအခုခေတ်ကလူတွေကဝီရိယတို့ပညာတို့တောင်မပြောတော့ဘဲနဲ့ပါလောဘတမ္ပူတာနိဘောဂာနိဘောဂာနိစိစဉ်ဥစ္စာတို့ဒီလောဘတမ္ပူတာနိလိုချင်လောဘကြောင့်ဖြစ်တာကိုအဲ့လိုဒီလိုဆိုကောင်းဆိုလိုက်မယ်ဘုရားမဟော
လောဘကြောင့်တော့မကြည်ပွားဘူးကြည်ပွားတာကဝီရိယတို့ပညာတို့ကြောင့်ကြည်ပွားတာလောက်တတ်တယ်ကင်တတ်တယ်ကြိုးစားတယ်အဲ့ဒါဝီရိယလောဘမဟုတ်ဘူးနော်ကောင်းကျိုးချမ်းသာကိုဖြစ်စေတတ်တဲ့အရာတွေကကောင်းတဲ့အရာတွေသာဖြစ်တယ်လောဘကကောင်းတဲ့အရာမဟုတ်ဘူးဒါကြောင့်မို့ဒီဘယ်ရာပဲဖြစ်ဖြစ်ထို့တူပဲဒေါသဆိုတဲ့အမုန်းတရားဖယ်ရှားဖို့ရအတွက်မေတ္တာပွားမေတ္တာဆိုတာပြစ်မှတ်တစ်ခုကဘယ်ကိုထားမှာလဲကိုယ့်ရင်ထဲကအမုန်းကိုပြစ်မှတ်ထားပြီးမေတ္တာပွားအဲ့ဒီလိုငါရင်ထဲမှာဘုသူ့ကိုမုန်းနေတယ်လေစဉ်းစားကြည့်အဲ့ဒီအမုန်းတရားငါပြောင်းအောင်လုပ်မယ်ဆိုပြီးတော့မေတ္တာနဲ့တိဆောက်ပြီးရင်ထဲကဒေါသကိုရှင်းထုတ်ပြရတယ်လို့ဆိုလိုတယ်နော်အဲ့တော့ယင်တဲ့ကဒေါသဆင်းထုတ်မဖြစ်ဘဲနဲ့ကိုချမ်းသာဖို့မေတ္တာလုပ်နေတယ်ဆိုရင်လည်းမဟုတ်သေးဘူးလောဘပဲကိုရောက်သွားပြန်အဲ့တော့ဒေါသကအထီးကိမ်းမရှိသူဟာလုံခြုံစိတ်ချနေရတယ်လို့ဖြစ်တယ်ဒါကြောင့်မို့မေတ္တာဘာဝနာပွားတယ်ဆိုတာဟာဒေါသဖယ်ရှားဖို့ပွားတယ်လို့မှတ်ထားအဲ့ဒီလိုမှတ်ထားပြီးတော့ကိုယင်တဲ့နှလုံးထဲကဒေါသမဖြစ်အောင်မေတ္တာပွားကြမှာဖြစ်တယ်နောက်တစ်ခါကျတော့မောဟနော်မေတ္တာပွားလို့စိတ်နှလုံးထဲမှာပူလောင်စေတတ်တဲ့ဒေါသတရားဟာငြိမ်းအေးသွားတယ်ဟုတ်ပြီဒေါသဆိုတာဖြောက်ဖို့ခဲရင်တဲ့အရာဖြစ်တယ်သို့တော့မေတ္တာနဲ့ဖြောက်လို့ရှိရင်ကြောက်သွားမယ်စိတ်ဟာပူလောင်မှုအေးချမ်းပြီးအမုန်းတရားတွေကင်းစင်သွားပြီဆိုရင်ဖြူစင်အဲ့တော့မေတ္တာနဲ့ဖြောက်တယ်ဆိုတာအာရောဒမေတ္တာကိုတိုးပွားအောင်လုပ်တာပညာအဲ့ဒီအရောဒါတို့ပညာတို့နဲ့ဆေးကြောပြင်လိုက်တဲ့အခါမှာနော်ကျင့်ကြံကြိုးကိုအထောက်မှုဆိုတဲ့ဘာဝနာဘာဝနာနဲ့တတိတို့တမာတိတို့ပညာတို့နဲ့ဆေးကြောလိုက်တဲ့အခါမှာဒေါသဆိုတဲ့တရားပြောက်ွယ်သွားတယ်။နောက်ဆုံးမှာအနာဂါမိမက်ကိုရလိုက်တာနဲ့ဒီပြိုင်နဲ့ဒေါသဟာလုံးဝလက်ချံမရှိအောင်ပျောက်သွား။သောတပန်လျှော့ချနိုင်တဲ့တဂရကံဆိုရင်အလွန်နေပါသွားပြီးအနာဂါဖြစ်ပြီဆိုရင်ဒေါသလုံးဝမရှိတော့ဘူး။ကျန်ဆုံးလို့ပြောဆန္ဒရတ္တမထီအောင်မရောက်တော့ဘူးထောတာနော်နောက်တစ်ခုကတော့ဘာတော့ဥပ္ပနောမောဟဒုပ္ပတိဝိနောရေဟောဖြစ်ပေါ်လာတဲ့မောဟတစ်ခုဟာဖယ်ရှားပစ်ဖို့ခက်တယ်ဆိုသူကလည်းကိုယ်ရင်နဲ့နှလုံးထဲမှာလူတိုင်းလူတိုင်းရဲ့တဏ္ဍာမှာတဏ္ဍာကပေါလာတဲ့အမှန်မသိတာလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားမသိတဲ့မောဟဆိုတာရှင်ထဲမှာရှိနေကြတယ်ပေါ့နော်တွေးဝေးတယ်လို့ခေါ်တွေးဝေးတယ်ဆိုတာဒါလ
lâu tiền là đã mà lâu tiền muốn là sửa tùy quý nè mà xong chết nè ấy thì tùy quý để sửa mô hạt thế à sau vụ khai đề đạp trên tư vụ bà lô ạm nè bình nhà bà quý đất bà mô hạt đạp bà hạ nà yà mô hạt đạp bà nà yà mô hạt đề áo phê xa bí phô yà bình nhà bà quý đất bà phê bó xe ạm nè hò bí rô mà tên nàng phuên bí rô mà tên nè khu lô đề áo vô vi đề áo nà rè Sabiri Pashuri, Nasamya, Sumadiyarori, Janare, Sinyin Sinare, Tongate, Pinyari Pilare, Eri Pinyane, Peshame, Lusulu. Tajama Moha, or Lodina, Nem Lodina, Quechati Dwavi, Eru Quechati Dwavi, Poama, Nita Tainati, Nyahi Pshadwavi, Amandiari Surati Dwavi. Now Suma, Moha, Rendamesuri, Pinya Yalai Tanere, Moha. Long what legend she sinh ra để trừ số lượng đấy, bố. Ai thì ông đó, nó. Ở đó, đi, lúc ấy, phao biết nén ghế đấy, phao nén ghế đấy, sư sư làm mồi đấy ha. Raga sư đấy, đồ ra sư đấy, mồ ha sư. Thà để phải gục phải à? Nào năm nay ông ở đâu bà đó sư? Ông bán năm, bát đi bán năm, thập đi mình nói đấy. Lưu đi à xe gũi à lưu xin, thả lâu đà. Đã chú xin, nhá đọc, mà nè mô lên đi ông là sáng hẹn hùng. Xe gũi lì à, nhá rưỡi nhì thả lâu đà lưu xí đi, nó. Ê đi xe gũi xô ra lê vê, chức mô là rê, chân đuôi là rê, à chân ngọng, cú kê khó rê, ai đi à bọ, nó. Ai đi à lê rê à lê. Phê xám chì phụ khê nê rê, xe thê mà xoay tạch đê. Đà hà rộ, có nê ai đi à xin, cháu xe ám lưu. Mà có này idea xuyên nó, cháu phụ chô ra bó. Thả rõ, xoay ra đệ ảy đặc khu nì nè về miền sọc là hót, nó. Nó đặc khu gọi là, ốc bàn năng kâm mì kạ sạch tàn, đô mô kâm mì kạ sạch tàn, đô bì vi nô đề. Khi đó mê sổ rệ sạch, hà lệ về chú nì mùi à khe khe đề, tóa chèn, mà tóa ảnh chê nà phụ. Nó, khi tóa chèn là sạch, chú nì mùi khe nè, ế rõ bà lê chú nì ám lê lê xuyên, thì ở đây tòa nhà mà bà nhà mà rồi, thế nào, phong hiệu người người đó mà, thì em ra phụ ra nhiều mà hàng ngày ông cháu mà, sau khi được cái chán ít xe rồi ít xa, thằng đó nó sinh ra khu vực, thì bây giờ thì tôi làm như là mua thì mà mua nhà, ấy thôi, đó, chán ít xe rồi ít xa, mà hàng ngày ông mà chán nó mua ra, mà hàng ngày ông cháu đấy, ấy xe rồi ít chán nó mua rồi. Thì lưu ấy, sẽ gái phải cổ bộ rồi. Sẽ gái phải mà nhau nàng tên chỗ rồi. Tôi là sẽ gái ngạo, cháy ấy chẳng hóa. Thả bộ rồi xếp. Thế là nè bắt đầu lưu. Thì, nhà vũ rên đi à rồi, bắt đi rên đi à rồi, tỏa chân, nghe. Tỏa chân rồi, xe rồi yêu rồi, tỏa sâu đẹp rồi, xe rồi yêu bạp yêu rồi. Sâu đẹp rồi. Nhà vũ lưu, mà ra bù ra, tỏa chân. Tại vì mình cộng đồng giáo phụ là, mình giáo phụ. Tại vì mình cộng đồng này tỏa ông bỏ qua. Thu thu ra ngã, mình giáo phụ lúc tỏa chỉ nhìn mình sống mà hậu phụ đấy. Mình giáo phụ là cháu mà hậu phụ. Tỏa bên này xử lý nhà đó tỏa. Tỏa bên, mà tỏa bên này mà tỏa này xử lý thế đấy. Sống mà là bỏ. Ê đó khi tỏa chỉ nhìn sức phí bỏ là lưu xin, lưu đi à chú nè mô khét lại. Xem ra, thì khi tỏa nhìn, ngã hạ. Mà lâu mẹ lâu đi, lì hên mẹ. Nó tỏa chí nhau, bà bà giá mẹ. Xin xa mẹ. À lâu cánh biết yêu mẹ chết mẹ, bà mẹ chú mẹ thu rồi, mẹ tỏa vô rồi sẽ xây. Bạn biết đó, chú xí mẹ xí xin nhìn tông đất. Ê đi nì nè, khí tỏa lâu xây của chú nền nó giá thế. Chú xí mẹ tỏa mẹ, chú mẹ xí mẹ tỏa vô rồi, khá yêu chết thả. Thì lâu lâu bí, cháu xế, cháu à mẹ lâu, tôi xô lâu. Ê đó bóng lấy thế, khá giá đó, nó. Phipolare, peda mu, phipolare, mondi mu, phipolare, tuwi mu, phipolare, di sikku nyangu, sikku, phipolare, khi dwa jene, sik. Eri ngam yu ha, luriya dhanama, phipolare, so yin, chopse, phipo, kheyene, yari, phipo. Senyeno liyane ve, chusa viro, phesha jama, phipo. Cô chân đi lá này phải xa em ấy, đi bên nhà này phải xa em ấy, đi cả rồi, đi bên nhà đi à. Chị bỏ ông chú xa bí rồi phải xa em ấy.
Raga soin aduwa anisa sura. Di pinya yadi ne feshame. Aduwa pinya sura. Pinya be. Aduwa bhavana anisa pinya sura le. Bhavana be lo be. Maya pinya lo uti che. Thara po. Todo pinya lo tome arima. Pinya lo tome me lo. Di pinya tatam ho hu. Pinya ne dwe pe thara. Erane Peshabiame, Dora Jaro, Mitane, Peshabiame, Moha Jaro, Pinyane, Peshabiame, Magone, Sekuri Uro, Adi Pinyane, Peshabiame, Ki Dodine, Sekuro, Dodin, Madodi, Chinchin, Naisa, Chin Sure, Jushi Mishi, Senajan Sure, Bidinyane, Peshame, Dino Solura Chilu, Yavurae, Somaria, Judea. Pogodu, Joshi Vodre, Tonden Somara Pinu, Joya, Joshia, Shijan, Nilan Gaunu, Madana Utabido, Mimi Lubuama, Ledri, Atoncha, A Joya on Josa, Atom Naya Basi Gondadi. Pindapoya, Tadawam Yaswa. เฮยังวาชันนาจะวาสิชันนาจะวาสิมิตรายีจังมิตรายีจังกงกับชังกงกับชังเดินจันจะวาสิเดินจันจะวาสิเสชิจัมมาเสชิจัมมาเสชันนาเสชันนาโดยสันดาปเจวาสิ โอลันดาตุกะปิงเกสะมิตรปุณณีตุติงกะมามโนตระติตะวิตังปวายันตุตุกันนะคะมิตรปุณณีตุติงกะมาสุปังโพอะมิตรตะหุยอมอยู่ปะวินเวลาเมเนยอมเย็นเสยยงบ้องสงยะเจญญ์ตะวิตันจิเมอุตตุงโนสงญาสะตัตวะโดย มโนตระติเมียผู้สิ้นอิจิลินติเยสินติเตสิงหลงนิหุโดยไอญีอตรินัยทุกขเวทนาสินทรอิญญาจินตาตายาปวนลันชันนาทุกขะติหุโดกุมุตระจาวันโนติโพลันดาวันตาชวยญูมงลุลิยะจินุเวจงผู้ปวนญะอกนิภิเวทุกขันตะกาลีอองลีเตยอเสติญญะปิติติหุโดยะนันโนติ Bawa yandu kongswa metwe, jang lai vini ja vasi kong dadi.